ငါရောစီစီမနေကြောင်းလည်းဖြစ်ပါတယ်။1465ခုမြောက်လောက်ရရှိတော့တယ်။ CU Bait Mechanical Major မှာ Automatic Technician Position နဲ့ Australia နိုင်ငံမှာ Visa အပြုဖြစ်သွားတယ်။ဒီလေးထိန်လေးနဲ့တွေ့ဆုံပြီးတော့သူအလုပ်လျှောက်တဲ့မှာကျုံခဲ့တဲ့ processing တွေ Visa processing တွေနဲ့ပတ်သက်ပြီးတော့ကျွန်တော်မေးမြန်းပြီးတော့ဝေမျှပေးသွားမှာလည်းဖြစ်ပါတယ်။